ဒီနေ့မှာအများဆုံးကြုံတွေ့ရလေရှိတဲ့မိုးရသည်ကြီးစိတ်ချင်းပြဿနာဟာကြုံတွေ့မှုအများဆုံးပြဿနာတစ်ခုဖြစ်ပါတယ်။မိုးရသည်ကြီးစိတ်ချင်းတက်ခမ်းများရေဝင်ခြင်းနဲ့အတူအိမ်တွင်းအနာစဉ်ပစ္စည်းများပျက်စီးမှုတွေမဖြစ်အောင်ထိန်းသိမ်းခြင်းတွေဟာလုံခြုံတည့်ရတော့နေအိမ်ရေဝင်တစ်ခုအတွက်အရေးပါတယ်ထိန်းသိမ်းပျက်စီးမှုတစ်ခုပဲဖြစ်ပါတယ်။အိမ်တစ်လုံးတည်ဆောက်တဲ့အခါမှာ မိုးတန်လေတန်းနောက်ပြီးတော့ငလင်တန်းမှာပေါ့နော်ခန္ဓာယုံတည်ဆောက်ဖို့ဆိုရင်တက်ဆိုင်ရာအင်ဂျင်နီယာတွေအတွေ့အကြုံရှိတဲ့သူတွေနဲ့ဒီဇိုင်းချိုတင်ဆွဲတင်တဲ့ခင်ဗျာအဲ့လိုမျိုးဒီဇိုင်းဆွဲပြီးတော့မှအစားအုပ်တစ်ခုတော့ဟိုတည်ဆောက်တင်တယ်လို့ထင်တယ်အဲဒီလိုမျိုးပေါ့ဟိုဒီနာမည်ရှိပြီးသားကုမ္ပဏီဖြစ်ဖြစ်အတွေ့အကြုံရှိတဲ့ကုမ္ပဏီကိုအတ္တာမျိုးဖြစ်
ော်တဲ့မိုးတန်နေတန်ငလင်တန်နေခန္ဓာနဲ့အိမ်တလုံးရှားရှိမှဖြစ်တယ်ခင်ဗျ။ရေစိမ့်ဝင်မှုကတော့ကျွန်တော်ထင်တယ်ခင်ဗျ။အဲဘယ်လိုအဆောက်အဦမျိုးသားမဆိုရင်တော့ရေကစိမ့်ဝင်တာလေခင်ဗျ။ဘယ်လိုမျိုးလဲဆိုရင်ရေစိမ့်ဝင်တာကိုအပိုင်းခွဲမယ်ဆိုရင်ကျွန်တော်ကရိုးရိုးဟိုပေါ့ရှီတင်မိုးထားတဲ့အဆောက်အဦပေါ့တုံမိုးထားတဲ့အဆောက်အဦတွေဆိုရင်လည်းစကူတွေကဟိုတက်တန်တစ်ခုရောက်တဲ့အခါမှာကြွလာတာဖြစ်ဖြစ်ဒီသွတ်တွေကဟိုတန်ကြီးတက်လို့ပေါက်လာတာဖြစ်ဖြစ်ပေါ့အဲ့လိုမျိုးဆိုရင်လည်းရေစိမ့်ဝင်တာနဲ့ခင်ဗျနောက်တစ်ခုကတော့ဒီလိုမျိုး RC ဆလတ်လောင်လာတဲ့အဆောက်အဦတွေမျိုးဆိုရင်လည်းဒီဆလတ်ပြင်ကိုကျွန်တော်က water stopper painting မတုတ်ထားအောင်ဆိုရင်လည်းအဲကာလာတစ်ခုရောက်တဲ့အခါမှာသူကရေစိမ့်ဝင်တာနဲ့အဲနောက်တစ်ခုကလည်းဒီအဲနေရံနေမှာပေါ့ဒီ brick wall တွေမှာလည်း cracking လိုက်ပြီးရောဖြစ်ဖြစ်ကြည်ရစိတ်ဝင်တာနဲ့အဲ့တော့ဘလို့အဆောက်အဦမရေမဟုတ်ဘူးအဆောက်အဦအမျိုးအစားတိုင်းကတော့ရေစိတ်ဝင်တာလေခင်ဗျစတင်ဆောက်လုပ်စဉ်ကလေးကစကန်တကြဆောက်လုပ်ဖို့နဲ့ရေမစိတ်အောင်ထည့်သွင်းရမယ့်အစ်စ်တွေကလည်းအိမ်တိမ်အတွက်အရေးပါတဲ့အချက်တွေပဲဖြစ်ပါတယ်စတင်ဆောက်လုပ်တဲ့အချိန်မှာအစောပိုင်းကပြောသွားသလိုပဲတက်ဆိုင်ရာအတွေ့အကြုံရှိရဲ့အင်ဂျင်နီယာရဦးစီးပြီးတော့ဆောက်ခဲ့တဲ့အဆောက်အဦဆိုရင်တော့ဒါဒီဒီပြဿနာသည့်ဟိုနည်းပါမယ်ပေါ့တရားရင်တော့အပြည့်မဟုတ်ရင်တော့မှ 90% လောက်ဒီနည်းပါနိုင်တယ်ခင်ဗျဘာလို့လဲဆိုဆောက်တည်ဆောက်တဲ့အချိန်ကာလမှာကျွန်တော်ကဒီကျွမ်းကျင်လေးပါရဲ့အတုံးချတဲ့ပုံမူတည်ပြီးတော့ဒီအဆောက်ဟိုပြောရမယ်ဆိုဒီရေရိုတဲ့ပြဿနာတွေကိုတားဆီးပေးနိုင်တယ်လို့မျိုးပဲအတုံးပြူတဲ့မတီးရေကိုစနစ်တကျအသုံးငယ်မယ်ဆိုရင်တော့ဒါဒီဟိုရေရိုဆိုင်တဲ့ပြဿနာကိုတားဆီးပေးမှာဖြစ်ပါသည်ဒါမဲ့အဲ့ဒီတိုင်အောင်မှုတချို့မတီးရေရဲ့ဒီစပတ်တွေအနေနဲ့အဝါတာစတော့ပါပိန့်တစ်ခုဆိုရင်ပေါ့ဆလတ်ပြင်မှာအတုံးပြူမယ်ဆိုရင် 3 year တက်တန်ရန်နီပေးရဆိုရင်တော့၃နှစ်ကျော်သွားရင်တော့သူဒီရေဆိုင်ရင်လည်းဆိုင်ဝင်တယ်မစိမ့်ရင်လည်းမစိမ့်ဝင်နိုင်ဘူးပေါ့သူ့တတန်းကာလာတချို့အဲတခုကြော်ခဲ့ရင်တော့ခြေကတော့စိမ့်ဝင်နိုင်တယ်ခင်ဗျကျွန်တော်ကဒီ cracking လိုက်တာပေါ့နော်ဘေးရင်တခုမှဒီလိုအကြောင်းတွေလိုက်လာပြီးဆိုရင်ကျွန်တော်ကဒီအကြောင်းတွေကိုပြန်ပြီးတော့ဟိုခွဲခြားလို့ရတာပေါ့နော်ဘာလို့လဲဆိုဒီရိုးရိုးနော်မယ် cracking လောက်ထတာလားဒီအစားအုပ်ကဒါမှမဟုတ်ရင်ဒီ structure ရဲ့ cracking မျိုးထတာလားဆိုပြီးတော့ပြန်ပြီးတော့ပိုင်းခြားရတယ်ခင်ဗျဒီရိုးရိုးနော်မယ် cracking လောက်ထပြီးဆိုရင်တော့ဒါဒီရေစိမ့်ဝင်နိုင်မှုတော့မဖြစ်နိုင်ဘူးပေါ့နော်ဒီ structure ရဲ့ cracking မျိုးထလာပြီးဆိုရင်တော့ဒီ cracking ကနေပြီးတော့ရေကတော့စိမ့်ဝင်နိုင်တယ်အဲ့အမျိုးဆိုရင်တော့ဒီ cracking ပေါ်မူတည်ပြီးတော့ကျွန်တော်ကဒီကျွမ်းကျင်တဲ့အင်ဂျင်နီယာရနေပြီးတော့ပြန်ပြီးတော့ဆုံးဖြတ်ကြတယ်ဒါဒီဘယ်လိုမျိုးပြုပြင်လို့ရလဲပေါ့နော်အဲ့တော့ဒီ cracking ထားတဲ့ပုံမှာရေစိမ့်ဝင်တဲ့ပုံမှာတော့ဘယ်လိုမျိုး cracking မဆိုပြုပြင်လို့ရတယ်ခင်ဗျပူပြီးတော့ကုန်ကြားဆေးများတာရယ်အလုပ်ပူပြီးတော့ရှုပ်တဲ့ပုံမူတည်ပြီးရဲ့ကွာဝါးမှာဖြစ်တယ်ပြုပြင်တဲ့ method တွေကတော့ဒီကျွန်တော်ဖြစ်တဲ့ပြဿနာပုံမူတည်ပြီးတော့လေ့လာပြီးတော့မှကျွန်တော်ကပြန်ပြီးတော့ဟိုပြန်ဖြည့်ရှင်းတဲ့နည်းလမ်းကိုထုတ်ရတာဖြစ်ပါတယ်ခင်ဗျမိုးရသည်မှာတော့ပုံမှန်အားတော့เนาะမိုးရသည်ဆိုမိုးရတယ်မိုးရတော့ရေယူတယ်ပေါ့ရေယူတော့ကျွန်တော်အစောပိုင်းမှာပြောသွားသလိုပဲဒီရှီတင်မိုးရတဲ့အစာအုပ်တွေဆိုရင်လေအိမ်မမဟုတ်ပါဘူးဂူရောင်ဖြစ်ဖြစ်စက်ရုံဖြစ်ဖြစ်ပေါ့ဒီသွန်းနဲ့စကူနဲ့တွေ့ထားတဲ့အစာအုပ်တွေဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီမမြင်နိုင်တဲ့မူးမှန်တွေအစာအုပ်မှာဝင်တယ်ဝင်တဲ့အတွက်ဒီစကူတွေဒီကာလာတစ်ခုရောက်တဲ့အခါပြန်ကျွတ်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ခုကအဲ့အနေမှာဒီတုတ်ပြားတွေဟာတန်ကြီးတက်တဲ့တက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဖြစ်နိုင်တော့အဲ့အနေမှာကျွန်တော်ကရေရိုးတယ်နောက်တစ်ခုကကြတော့ဒီကွန်ကရစ်ကျန်းကင်းလောင်းတာတဲ့အပေါ်မူတည်ပြီးတော့လေဒီကျန်းကင်းတွေကတေချာစနစ်တကျဟို water stopper painting တွေမတုတ်ထားရင်လေဒါဒီမိုးရသည်မှာရေစိမ့်နိုင်တယ်အဲခုနလိုပေါ့အဲဒီအကာ brick wall တွေအနေနဲ့ cracking တွေကကြီးပြီးတော့အဲအနေမှာတစ်ဆင့်တေချာဟို
တတရရမလောက်ထားရဲ့အစာအုပ်တွေမှာဆိုတော့မိုးရစီမှာရေယူတာတော့အများဆုံးတွေ့ရတယ်ခင်ဗျနောက်တစ်ခုကကြတော့ကျွန်တော်ဒီပေါ့နော်တီဆောက်တဲ့အချိန်မှာဆိုရင်ဒီပလတ်စတာချောတဲ့အချိန်မှာဒီဟိုအုပ်တွေကိုရေမလောင်းခဲ့တာမျိုးပေါ့ပြီးတော့ဒီပလတ်စတာချောမဲ့ဒီမဆလာဖြော်ဆက်တဲ့အခါမှာရေအလုံးကြုံသုံးမိတာမျိုးပြီးရင်ဒီမဆလာတွေကိုကျွန်တော်ကဖြော်ပြီးတော့ဟိုလေးပါးရေထမင်းစာနာတယ်မကုံတဲ့မဆလာတွေကိုပြီးရောမှပြန်တစ်ခါပြန်ဖြောတယ်ပေါ့အဲ့လိုမျိုးအချိန်မှလည်းဒီ cracking နေထားတယ်ပြီးတော့ဒီဟိုဘရင်းမောက်တက်စင်တဲ့အပိုင်းနေမှာဆိုရင်လိုအပ်တဲ့ window seal လင်တယ်လို့ခေါ်တယ်ကြောက်ထုတ်လောင်းတဲ့အပိုင်းတွေကိုအတိအကျကျွန်တော် stretch ရဲ့ဒေါ်ရင်တိုင်းထည့်ပေးမယ်ဆိုရင်လည်းဒါဒီဒီပြဿနာတွေက cracking ထားတဲ့ပြဿနာတွေကနည်းပါမယ်အဲ့လိုမျိုးတွေကိုစနေတကြားမလုပ်ခဲ့ရင်လည်းဒါဒီရေယိုစိမ့်တဲ့ပြဿနာတွေကအဖြစ်နိုင်ပါတယ်ခင်ဗျာနောက်ပြီးဘရင်းမောက်တွေထည့်သွင်းတဲ့အခါမှာလည်းကျွန်တော်ကဆီလီကွန်အသုံးပြုပါတယ်ဒီဆီလီကွန်သက်တမ်းတစ်ခုကုန်တဲ့အချိန်မှာလည်းဒါဒီရေယိုစိမ့်တဲ့ပြဿနာကအဲမိုးရင်းကာလမှာဖြစ်နိုင်ပါဘူး။အိမ်တိန်ဟာစတင်ဆောက်လုပ်ပြီးတာနဲ့ပြန်လည်ပြုပြင်ဖို့ကိုလည်းမေ့ထားလို့မရပါဘူး။တတ်မှတ်ထားတဲ့အတိုင်းနှစ်နှစ်ဒါမှမဟုတ်သုံးနှစ်အတွင်းအကြောင်းအရာများရှိမရှိဆီလီကွန်များရဲ့သက်တမ်းတွေကိုအမြဲတမ်းစစ်နေမှသာတက်လွင်တောက်ပတော့ရွရွေးမှုနေတော့အိမ်လေးတစ်လုံးဖြစ်လာမှသိကြပါဗျ။အိမ်စားဆောက်ပြီဆိုတော့ကျွန်တော်ဒီပေါ့နော်။ဒီရေယိုစိမ့်မတော့မဟုတ်ဒီအိမ်တစ်လုံးရဲ့ကြန့်ခိုင်မှုတော့အဓိကစင်းကိုစဉ်းစားတင်တယ်ခင်ဗျာအင်ရှင်နေအနေနဲ့ပေါ့။ဘာလို့လဲဆိုတော့အဲကျွန်တော်ခုနပြောခဲ့သလိုမျိုးပဲဒီအိမ်တစ်လုံးစောက်ပြီးမှဒီအိမ်ရရေယိုနေတယ်ပေါ့ရေယိုရဲဆိုနံပါတ်1ဒီအမျက်နှာချက်တွေအနေနဲ့ကပျက်စီးဆုံးရှုံးမှုဖြစ်နိုင်တယ်အဲတော့ဒါကိုပြန်ပြုပြင်မယ်ဆိုရင်အချိန်ကုန်မဲ့ဝေကုန်မဲ့အပြင်ကိုဒီအိမ်ရှင်တွေ client နေအနေနဲ့ကဒီမှာစိတ်အနှောက်အယှက်ဖြစ်မယ်ပေါ့အဲမျက်နှာချက်တွေရေယိုတာနေမဟုတ်ဘူးပို့ပြီးဆိုပြီးတော့ဒီဘေးရင် furniture တွေကိုထိပါစီရှုခဲ့မယ်ဆိုရင်ဒါဒီပျက်စီးဆုံးရှုံးမှုများနိုင်တယ်အဲကြောင့်အိမ်တစ်လုံးတည်ဆောက်တော့မယ်ဆိုရင်တော့မတည်ဆောက်ခင်ထဲကဒီကိုယ့်အိမ်ကိုဘယ်လိုမျိုးကြံ့ခိုင်အောင်တည်ဆောက်မလဲအဲခုနလိုပေါ့မိုးတန့်လေတန့်ခံနိုင်အောင်ဘယ်လိုတည်ဆောက်မလဲတော့အိမ်မဆောက်ခင်ထဲကဒါဒီထည့်သွင်းစဉ်းစားဖို့အရေးကြီးတယ်လို့တော့ကျွန်တော်ကမြင်တယ်ခင်ဗျာကျွန်တော်ကအိမ်တစ်လုံးဆောက်တာဖြစ်ဖြစ်ဆက်ရုံတစ်လုံးဆောက်တာဖြစ်ဖြစ်ကိုယ်ရောင်တစ်လုံးဆောက်တာဖြစ်ဖြစ်ပေါ့နော်ဒီအစာအုပ်ဟာတသက်လုံးတော့ရှိမယူအောင်တော့လုံးလုံးမရအောင်ခင်ဗျဘာလို့လဲဆိုတော့ရီယာလီမိန်တိန်နက်စကားတော့ကျွန်တော်ကလုပ်ပေးရမယ်အဲဒီရှီတင်မိုးရတဲ့အစာအုပ်ဆိုရင်လေခုနကျွန်တော်ပြောခဲ့တဲ့အတိုင်းစကူတွေကကြွနိုင်တယ်ဆီလီကွန်တွေတည်တက်တန်းကုန်သွားတဲ့အချိန်မှာကွာကြပြီးတော့ရေယူနိုင်တယ်အဲ့လိုပဲကျွန်တော်ကဒီရူးစလန်မိုးရတဲ့အစာအုပ်တွေမှာလည်းအဲကျွန်တော်ကတည်ဆောက်တဲ့အချိန်မှာတေချာလေးလုပ်ခဲ့တယ်ဒီဝါတာပရူဝင်တုတ်ခဲ့တဲ့ water stopper painting တွေကိုအသုံးပြုခဲ့သည့်တိုင်အောင်ဒါသည်တက်တန်တစ်ခုပဲဖြစ်လိမ့်မယ်ဒီဆေးရဲ့တက်တန်ဟာဥပမာ3 year လား 5 year လားအဲ့တော့ဒီတက်တန်ကုန်သွားတဲ့အခါဆိုရင်တော့ဒီ material ရဲ့တက်တန်ကုန်သွားရင်တော့ရေအားတော့ယူနိုင်တယ်ခင်ဗျအဲ့ဒီတော့ဒီကိုယ့်အစာအုပ်ကိုဒီဘလို့အစာအုပ်ပဲဖြစ်ဖြစ်maintain ကတော့လုပ်ကိုလုပ်ပေးရမယ်။ဥပမာ maybe 3 နှစ်တစ်ခါလား 4 နှစ်တစ်ခါလား 5 နှစ်တစ်ခါလား maintain လုပ်မှသာလဲဒီဟာဒီရေရှည်တည်တန်းတဲ့အစာအုပ်တစ်ခုဖြစ်မှာခင်ဗျ။ maintain မလုပ်ဘဲနဲ့တော့တစ်ခါဆောက်တယ်တသက်လုံးရေမယူတော့မဲ့အစာအုပ်ကတော့ဟိုဒါဒီဟိုဖြစ်တော့မဖြစ်နိုင်ဘူးခင်ဗျ။အခုအချိန်မှာကျွန်တော်ကဒီပေါ့နော်တိုက်ခန်းတခန်းဝယ်တော့မှထားပါတော့ဒီဆောက်ပြီးရနှစ်ကာလတခုရောက်လာရင်တိုက်ခန်းတခန်းဝယ်မယ်ဆိုရင်ကျွန်တော်ဒီလက်ရှိအချိန်ကြီးကကျွန်တော်ကရေဟိုကြီးတဲ့ခါမြောင်းနေပိတ်လို့ရေချန်တဲ့ပြဿနာရှိတယ်။အဲ့တော့တိုက်ခန်းတခန်းကိုဝယ်မယ်ဆိုရင်မြင်းကြီးကိုဝယ်မဲ့သူတွေကိုကျွန်တော်ကအရင်စဉ်းစားပြီးတော့ပြောကြည့်မယ်။မြင်းကြီးဝယ်တဲ့သူတွေအနေနဲ့ကဒီတိုက်အဲတက်တန်းတစ်ခုကြာပြီးွားပြီဖြစ်တဲ့အတွက်ကျွန်တော်ကဒီ flow level နဲ့ဒီ land flow level ကဘယ်ကောင်ပုံမြင့်လဲအရင်စဉ်းစားရမှာပေါ့နော်တကယ်လို့ land level ကကျွန်တော်ရဲ့ flow level ထက်ပုံမြင့်နေရဆိုရင်ဒါသည်သိကြတယ်မိုးရွာရင်ရေဝင်နိုင်တယ်ပေါ့နောက်တစ်ခုကကြတော့ကိုနေမဲ့ရက်ကွက်ကိုနေမဲ့ရက်ကွက်ကရေကြီးလားရေချန်လားပေါ့ဥမာတချို့ရက်ကွက်တွေဆိုမိုးနည်းနည်းလေးရွာလိုက်တာနဲ့ရေချန်တဲ့ပြဿနာကြီးဖြစ်တယ်ခင်ဗျအဲ့တော့မြင်းကြီးမှာမြင်းကြီးတိုက်ခန်းတစ်ခုကိုဝယ်တော့မယ်လို့စစဉ်းစားပြီးဆိုရင်ကိုနေတဲ့ရက်ကွက်ကမိုးရွာပြီဆိုရေချန်တဲ့ရက်ကွက်လားအရင်စဉ်းစားမယ်နောက်တစ်ခုကကိုယ့်ရဲ့ဒီအခန်းရဲ့ flow plan ကflow level ကကျွန်တော်ဒီ land level ထက်နှိမ့်ကြနေလားစဉ်းစားမယ်နောက်တစ်ချက်ကကြောင့်ကျွန်တော်ဒီတိုက်ခန်းရဲ့အမြင့်ပေါ့နော် ceiling အမြင့်ကဘယ်လောက်တိရှိသေးလဲတကယ်လို့ကိုကနေရာကောင်းကောင်းလိုချင်တယ်ဒီနေရာမှလိုချင်တယ်ဆိုရင်
လမ်းလေပဲကကျွန်တော်တို့ဒီ flow လေပဲထမြင်နေပြီဒီလမ်းလေပဲထက်ကိုကျွန်တော်ကဘယ်လောက်ထိတင်လောင်းလို့ရသေးလဲအဲဒါကြောင့်ကျွန်တော်ရဲ့ ceiling အမြင့်ကိုမူတည်ပြီးတော့မှကျွန်တော်ကဒီနောက်ထပ်ဟိုတင်လောင်းက level တစ်ခုကိုတင်လောင်းအောင်မှာဖြစ်တော့မြင်းကြီးမှာဝယ်မဲ့သူရာနံပါတ်1ဒီရက်ွက်ကရေရှမ်းနဲ့ရက်ွက်လာကြည့်ရမယ်နံပါတ်2ကကြောင့်ကိုယ့်ရဲ့ဒီ flow level ကလမ်းလေ level ထက်နေနေလာကြည့်ရမယ်နံပါတ်3ကကြောင့်ကိုယ်ရဲ့ဒီပေါ်ဒီမျက်နှာချက် ceiling height ကဘယ်လောက်ထိကိုမြင့်လဲဆိုတာကြည့်ပြီးတော့မှမြင်ညီတက်ကိုစဉ်းစားပြီးဝယ်တင်တယ်အဲ့ဒါလိုမျိုးပဲအပေါ်ဆုံးတက်မှဝယ်မဲ့သူတွေအနေနဲ့ကကျွန်တော်ကဒီကားဒီတိုက်ခန်းဒီနှစ်တန်းကဆောက်တာနှစ်တီဘယ်လောက်လောက်ကြာပြီလဲနောက်တစ်ခုကကြတော့ဒီတိုက်ခန်းမှာအရင်နေခဲ့တဲ့သူတွေကဒီကိုယ့်အခန်းရဲ့အမိုး maintenance ဘယ်လိုလုပ်ခဲ့လဲအဲ့လိုမျိုးလေးကိုမူတည်ပြီးတော့မှကြည့်ပြီးတော့မှဒီတိုက်ခန်းတစ်ခန်းကိုဝယ်တင်တယ်လို့ကျွန်တော်ကတော့ဟိုယူဆတယ်ခင်ဗျအခုမိုးရသည်ရောက်ပြီပေါ့နော်ရောက်ပြီဆိုရင်တချို့အခန်းတွေလည်းယူတယ်အိမ်တွေလည်းရေယူတယ်ဒါပေမဲ့ဟိုဒီရေယူတဲ့ပြဿနာကကျွန်တော်ကဖြည့်ရှင်းလို့မရတာမဟုတ်အကုန်ဖြည့်ရှင်းလို့ရတယ်ဟိုဒီရေယူတာကိုတည်တန့်ဖြည့်ရှင်းတဲ့သက်ဆိုင်ရာကံပဏီတွေလည်းဟိုအများကြီးရှိပါတယ်ဒီ local မှာလည်းအဲ့ဒီတော့ရေယူပြီပေါ့ရေယူပြီဆိုရင်တော့ကျွန်တော်တို့ဒီဓာတ်သည်ထိန်းသိမ်းမှုလိုအပ်ပြီလို့ပြောတာဟိုပြုတ်ပြင်ရမယ်ထိန်းသိမ်းရမယ်ခြေယူတော့မထိန်းသိမ်းရင်တော့နောက်ဆက်တွဲအနေနဲ့ကတော့ခုနလိုညနေချက်တွေပြည့်စင်ရင်ညနေချက်တွေပါပြန်ပြင်ရတဲ့ကုန်ကြမ်းစည်ရှိမယ်အပြီးရင်ဖာနီချာတွေပြည့်စည်ပြီဆိုဖာနီချာတွေလည်းပြန်ပြင်ရတဲ့ကုန်ကြမ်းစည်တွေရှိတော့ခြေယူပြီဆိုရင်လည်းဒါသည်ယူတော့ဘာကြောင့်ယူရဲဆိုတော့အဖြေရှာရမယ်ပြီးရင်ဒါကိုပြုတ်ပြင်ရမယ်ထိန်းသိမ်းရမယ်မယူသေးတဲ့အိမ်ဆိုရင်လည်းကိုယ့်အိမ်ကစောက်ခဲ့ရဘလားလောက်ကြာပြီးအမိုးမိုးသားအိမ်ဆိုရင်လည်းငါသည်ဆီလီကွန်တက်ထိုးရတော့မလားဟိုတုတ်တရားနေပြီးတော့တန်ကြီးတက်နေပြီလားအဲ့လိုမျိုးပုံမူတည်ပြီးတော့ maintain လုပ်သင့်တယ်လို့မျိုးရူးစလက်ကိုမိုးသားတဲ့အိမ်ဆိုရင်လည်းငါစောက်တာ3နှစ်လောက်ရှိပြီးအဲ့ချိန်မှာဒီမှာရေတားသေးပါတော့ water stopper painting ဟာတက်တန်းက3နှစ်နဲ့ဝယ်ပြီးတုတ်ထားရဆိုတော့3နှစ်ကျော်ပြီဆိုရင်တော့ဒါသည်ငါတို့ maintain ဘယ်လိုလုပ်ကြမလဲကြိုပြီးတော့မယိုခင်တဲ့ဟာကြိုပြီးတော့ maintainလောက်ထားမယ်ဆိုရင်တော့ရေယူရှင်ဖိညာမဲ့ဒုက္ခတွေလည်းမရှိနိုင်သလိုယူမှပြင်မဲ့ဆိုရင်ဒီပြက်စီဆုံရှုံတဲ့ကုန်ကြမ်းစည်းတွေကိုလည်းပြန်ပြီးတော့ကာကွယ်မှဖြစ်တဲ့အတွက်ကိုယူနေတဲ့သူတွေကလည်းအခုချိန်မှာဟိုထပ်ပြီးမယူအောင်လို့ထိန်းသိမ်းတင်သလိုမယူသေးတဲ့အိမ်တွေအနေနဲ့ကလည်းဒီမိုးရင်းကာလအပြီးမှာနောက်နေ့အတွက်ကိုဘလို့ကြိုပြီးတော့ပြုပြင်တင်လဲဘလို့ကိုယ်အဆောက်ကိုပြုပြင်ထိန်းသိမ်းတင်တယ်လဲရောလုံးတင်တယ်လို့တော့မြင်တယ်ခင်ဗျစတင်ဆောက်လုပ်စဉ်ကလေးကနီးစနစ်ကျတဲ့အိမ်ဖြစ်စေဖို့အိမ်ရဲ့ဖွဲ့စည်းမှုနီးစနစ်ကျဆောက်လုပ်မှုပြုပြင်ရမယ်နှစ်အလိုက်ပြုပြင်ထိန်းသိမ်းမှုတွေအမြဲရှိနေခဲ့မယ်ဆိုရင်ရေရှည်မှအဆင်ပြေတဲ့အမြဲတည်လွင်လုံခြုံတဲ့နေအိမ်တစ်လုံးဖြစ်မှာသိကြပါဗျ